ในตอนนั้นในเท่าไหร่ช่วงจะช่วงนั้นดูฮะกว่าจะได้เท่าไหร่ช่วงจะเด็กคนเนี่ยกูลาจะกูยังครั้งนี้ในเท่านั้นเสร็จแล้วเนี่ยบ้านนั้นเสร็จกูยังบูรบุญเลยอันนี้เป็นมาวิธีราดเลยจะน่าหัวใจเนี่ยบูชาเดียร์จะต่อตัดเดียร์อะไรเจลิมันจะทำมาสู้แบบไอ้สัตว์Yeah.
ဆောင်းချတာတော့လေးပြတ်သွားတယ်ခင်ဗျာခင်ဗျားတော့စားရမယ့်ကွာပြောလို့လိုရောက်တော့ကျွန်တော်ဒီကဟိုလိုမျိုးယူဆာမွေးတော့ပြန်ကတည်းကဆာမွေးတယ်အဲ့ဒါကလည်းနားတယ်ညလေးမရရတော့အထူးအချိန်နဲ့မရှိကတော့ပါဘူးအဖေနဲ့ညဖြစ်ရတော့မိဘိုင်းပေါ့နော်ဇာတိဘဝရောက်တော့ခါပြန်မလာဘူးဘဝတို့အလွတ်နားပြလိုက်တော့တလားမကြပါဘူးမပတ်တော့အဲ့ဒါရှေ့ဆက်ပြီးတော့ဒီကစားလေးရေးချဩဃာတာဩဃာတာထိုဆိုနေကြဩဃာတာဩဃာတာကပါဠိဘာသာအခွင့်ဆိုတဲ့အနတ်လရှစ်ခိုးဖို့ရာခွင့်ပါသေးဩဃာတာရဲ့အဓိပ္ပာယ်လေးဩဃာတာဩဃာတာထိုဆိုနေကြဩဃာတာဩဃာတာကပါဠိဘာသာတရားဆိုတဲ့အနတ္တရှစ်ဖို့ခြင်းတရားဖြစ်ပါသည်မနှိုးခြင်းတရားဖြစ်ပါသည်ဩဃာတာရဲ့အဓိပ္ပာယ်လေးကာယကံဝစီကံမနောကံသုံးတံကာယကံဝစီကံမနောကံသုံးတံကိုမှုနိုင်မှုဆေယမှုပြုမှုပြောကြံကံသုံးတံကာယကံဆိုရာကိုလက်နဲ့ပြုလုပ်တာဝစီကံဆိုရာပဇကပြောပြတာမနောကံဆိုရာစိတ်ထဲကတွေ့ကြံတာမကောင်းကံသုံးပါဖြစ်စေတာကောင်းမြတ်ခြင်းများစွာခြင်းများစွာကောင်းကံသုံးပါးဖြစ်စေသောကောင်းမြတ်ခြင်းများစွာခြင်းများစွာဆုကံသုံးပါးခြင်းဆောင်ရှာဆောင်ရလုံးလုံးစွာလုံးလုံးစွာဘုရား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 ဩပတိပါဏကောင်းမွန်မှစွာအခြင်းမျိုးကိုသင်ကြားတတ်တဲ့အကုန်ရှိတယ်။တန်ခါတဲ့အကုန်ပဲ။တရားကုန်တရားကုန်ပြောပြီးတန်ခါကုန်။မြတ်စွာဘုရားကသူ့ရဲ့တပည့်ဓမ္မပရိသတ်တန်ခါတွေကဘာဖြစ်လို့ပူဇော်ထိုက်တယ်လဲ။ဘုရားတပည့်ဖြစ်အောင်နဲ့ပူဇော်လို့ရပြီလား။မဟုတ်ဘူးနော်။ဒီကုန်လေးဘုရားထုတ်ပြတာဒီကုန်လေးရှိတယ်တဲ့။ဒါကပူဇော်ထားလိုက်တာ။အဲ့ဒါဘယ်လိုဒီကုန်လေးရှိတယ်ဆိုတော့ဘာကုန်လေးပြကြတယ်။ဥပတိပါဏဂုံဘာလို့လဲ။ညီမတို့ကြတော့ကောင်းမွန်မှန်စွာအကျင့်မြတ်ကိုကျင့်ကြံတတ်တဲ့ဂုံရှိတယ်။ကောင်းမွန်မှန်ကန်တဲ့အကျင့်မြတ်တွေကိုဘာလို့တတ်တယ်လဲ။ကျင့်တတ်ကောင်းကောင်းကျင့်တတ်။ဘာလို့ကောင်းကောင်းကျင့်တတ်လဲ။ဖျားဝါတဲ့တရားတွေကိုဟောတဲ့အတိုင်းကောင်းကောင်းကျင့်တတ်တယ်။အဲ့ဒါဥပတိပါဏဂုံ။တန်ခါစရာဘယ်လိုဂုံရှိရမှာလဲ။အဲ့ဒါဘာကျင့်လဲ။ကောင်းကောင်းကျင့်တဲ့ကုန်စီရကြွယ်ကြွယ်တည်းတည်းကကောင်းကောင်းကျင့်တာကောင်းကောင်းကျင့်တာလို့အဲ့ဒါနော်အရိယသံဃာတော်တွေကတော့ရှိတာပေါ့အရိယသံဃာတော်တွေအဲ့ဒီကုန်စီရနော်ကောင်းကောင်းကျင့်လို့ရဟန္တာဖြစ်တယ်မို့လားအဲ့ဒါတို့ကကောင်းမွန်မွန်မှစွာအကျင့်မြတ်ကိုသင်ကြားတတ်တဲ့ကုန်စီရဆိုတဲ့ကုန်စီရနောက်တစ်ခုကဖြောင့်မတ်မှစွာအကျင့်မြတ်ကိုသင်ကြားတတ်တဲ့ကုန်စီရဖြောင့်မတ်မှစွာဥဇုံပတိပါဏပါရလေဖြောင့်မတ်မှစွာကိုွေကိုွေကောက်ကောက်မကျင်ဖြောင့်ပြောင်းကျင်တော်မူတယ်။ဘာမှကျင်တယ်ဆိုတာကဘုရားတော်ရဲ့နာတော်မှမဟုတ်တဲ့လူအထင်ကြီးရှောက်အကျင့်တွေတို့ဘုရားဟောမရှိတဲ့အကျင့်တွေကိုလူအထင်ကြီးရှောက်ရှောက်လို့မကျင်တာမျိုးမရှိဘူးဒါလေ။ဘုရားဟောတဲ့အတိုင်းပဲဖြောင့်ပြောင်းတန်းတန်းဖြောင့်ပြောင်းမှုမကျင်။လင်ညာရာလဲစားရာဟန်လောက်တာလည်းမရှိဘူး။ကျိုးသားဖြောင့်မတ်တယ်လို့ရတယ်လားတို့နော်အဲ့အကျင့်တခုဘာတော့ကျင့်တယ်လဲဒါပရိပန္နာခေါ်နိဗ္ဗာန်ရောက်ရအကျင့်မြတ်ကိုကျင့်ကြံတတ်တဲ့ကုန်ရှိတယ်လူတယောက်ကအလုပ်တစ်ခုလုပ်ပြီးရွေးချယ်ရှိရတယ်နော်ရွေးချယ်မရှိဘူးလို့ဆိုတယ်ဒါရဲအဲ့အကျင့်တို့ဘာအတွက်ကျင့်လဲနိဗ္ဗာန်ရောက်ဖို့
ဘာဘုလဲမေမယာဖို့ပဲနတ်ပြယာဖို့သံဃာတော်နတ်ပြယာဖို့ကျင့်တာလည်းမဟုတ်ဘူးလေဟောအကြောင်းတွေပါလေယာဖို့ကျင့်တာလည်းမဟုတ်ဘူးဒီလက်လာပါလို့ကျင့်တာမဟုတ်ဘူးနိဗ္ဗာန်ဆိုတဲ့ဇေယျာရှိတယ်ဟောနိဗ္ဗာန်ဇေယျာရှိလားရှိပါဟမ်ပြောတာနော်ဇောတာမစီပရိပန္နာအဲ့လိုအကျင့်တွေကောင်းတဲ့တရားမျိုးဇောသေးထိုက်အောင်အကျင့်တွေကိုအကျင့်ကြရတဲ့ကောင်းရှိတယ်ဇောသေးထိုက်လိုက်အောင်ဒီအကျင့်ကုန်တဲ့ခါနဲ့ပြည့်စုံဒီအကျင့်ကိုသိထားရတယ်ပြီးတော့တကယ်တန်ခါအစစ်ဆိုတာဘုရားရှင်ပြောတာဟုတ်ဘူးပရမထတန်ခါလို့ခေါ်တာရိယတန်ခါကိုတကယ်တန်ခါအစစ်ခေါ်တာဒီသမုဒိတန်ခါဆိုတာဘုရားရှင်တန်ခါရိယကြတော့တန်ခါအစစ်မဟုတ်ဘူးဒါပရမထတန်ခါတော်တွေနဲ့ဝိနည်းတခါဘုရားရှင်အပြင်တော့တူညီတယ်အသွင်ပြားတော့တူညီတယ်တူတဲ့အတွက်ကြောင့်မလို့တန်ခါလို့သမုဒ္ဒသမုဒိတန်ခါသမုတ်ထားတာအဲ့တော့သူကအတုကိုကြည့်ပြီးတော့အစစ်ကိုအာရုံပြုလို့ရအောင်ဒီတော့ထိုင်နေလို့လို့ပြောလို့ဘယ်တော့အတုကိုကြည့်ပြီးအစစ်ကိုအာရုံပြုလို့ရမလဲဆိုတော့ဦးဇနောကဖျားပုံတော်တွေကိုကြည့်ပေါ့နော်တကယ်တော့ဖျားအစစ်ကိုကျွန်တော်တို့မမြင်ဘူးလားအဲ့ဖျားရုပ်ပုံတော်ကိုကြည့်ပြီးတော့အော်ဒီရုပ်ပုံတော်တော့ဒီလောက်ကြည့်ရစရာကောင်းတယ်တို့တကယ်တက်တော်ရှင်ကဖျားတောင်ကြီးတော်တွေပါလို့လို့ဟုတ်လားဘယ်ဘဝတတော့ပါလို့ဘလို့ပြန်ကြည့်ကြစရာကောင်းနေမလဲဆိုသရတရားဖြစ်စရာမဖြစ်ဘူးလားအတုကိုကြည့်ပြီးတော့အစစ်ကိုပါလို့တာပဲမှန်းပြီးတော့ကြည်ညိုကြည့်ရင်နားလည်လားနားလည်တယ်အဲ့ဒါအတုဟာဗျာအမေမမြင်တဲ့ကလေးတရားကသူ့အမေတက်ပုံကိုကြည့်တယ်ကြည့်တဲ့ခါကျတော့ဟာဒါအမေတက်ပုံကတကယ်တော့အမေစစ်တာဟုတ်လားအဲ့ဒါအမေစစ်ကမရှိတော့တေးပါဘူးဟုတ်တယ်မဟုတ်ဒီကဒီတက်ပုံကျတော့ကိုဘအတုကိုကြည့်ပြီးတော့ဘာကိုလှမ်းလဲအမေကိုလှမ်းကြည့်ရတယ်အစစ်ကိုလှမ်းပြီးမှန်းကြည့်တယ်ဟုတ်လားအဲ့တော့ဒီလိုသာသနာတော်မှာလည်းဖျားလိုက်တယ်မလို့တကယ်ဒီဖျားပုံကြီးကကျေးဇူးစရာမကောင်းဘူးနော်ဖျားကြီးကလက်တရားကြောင်းမြေခြေတရားကောင်းမှာကောင်းနေရလဲရုပ်ကျိုးစိုးပန်းစိုးကြီးဖျားကြီးကိုပုံစိုးပန်းစိုးကြီးထုတ်တာလို့ဆိုလို့ရှိရင်ကျေးဇူးစရာကောင်းမှာမဟုတ်ဘူးအဲ့ဖျားပုံတော်ယူကြည့်ပြီးတော့ဖျားအစ်စ်ကိုမှန်းလို့ရသည်လားမရတော့နော်ဘာအမေကိုကိုကကိုမေကိုမှန်းစပြီးတော့လွမ်းနေတယ်တတိယစင်တယ်အမေနဲ့တူတဲ့အမေနဲ့မတူတဲ့မျိုးသမီးတွေကဓာတ်ပုံကိုကြည့်ပြီးတော့မှန်းလို့ရတယ်ဒီမှာမတူဘူးတော့ဒါကြောင့်ရောနားလည်မှုပြတော့ပါဘူးမအဲ့ဒါဂျိုတေရအောင်ကျင့်တဲ့အကျင့်အဲ့ဒါပြတာနော်ဟိုအရိယတန်ဃာတော်တွေကတော့ဘာမှဖောက်ပြန်တာမရှိဘူးသူတို့ကအမှန်တကယ်ကျေစရာအောင်လို့မယုတ်တင်နေကြအောင်ဘာမှမရှိဘူးသိလားပုရုဇဏ်ဃာတွေကဂျိုတေထားဘလို့ကျင့်ရမလဲဆိုတော့အဲ့ဒါအရိယတန်ဃာတော်အစစ်မဟုတ်ဘူးမလားအရိယတန်ဃာတော်တွေလောက်အရိယတန်ဃာတော်တွေနဲ့တူအောင်ဓမ္မတွေကဒီတန်ဃာတွေကိုပြုနေတာတွေ့လိုက်တာနဲ့အရိယတန်ဃာတော်တွေကိုမှန်းဆပြီးတော့အာရုံပြုနိုင်လောက်အောင်လုပ်ထိုင်အောင်မလုပ်ရတာအဲ့လိုနေတဲ့ကောင်းတာကိုပဲဘာလို့ခေါ်တာလဲပါမစ္စပฏิပန္နာဂုံလို့ခေါ်တယ်။ဟာလေလား။ဒီမှာအဲ့ကောင်ရေးကြည့်တယ်နော်။အဲ့ဒါရိယတန်ဃာတော်တွေသူတော်ကောင်းတွေဘလို့နေကြတယ်လဲဘလို့ထိုင်ကြတယ်လဲဆိုတော့ဒီမှာတို့နားဆင်တာနားထောင်တာစာတွေဖတ်ကြည့်တာ။ဟုတ်လား။အဲဒီမှာတို့လည်းနေရာပေါ်တာစာစာတွေရှောက်ဖတ်မလို့နေနော်။အင်းတို့နေရာမှာဂုံအားရပါ။အဲ့ဒီ၄ခုရှိတဲ့တန်ဃာတွေကဘာကြည့်ရတယ်လဲဆိုရင်အာဟုနေရာကိုအဝေးကဇူလာပစ္စည်းများကိုခံယူစားအဂုံရှိတယ်။အိုးအဝေးရတယ်လားပစ္စည်းပစ္စည်းရည်လူဝတ်တန်းဝယ်တယ်ကိုအလှခံပြီးတော့စားအောင်သောဆောင်တွေကုန်ရှိတယ်ဒါအကျိုးကုန်နေတာလေအကြောင်းဘဝအကြောင်းလေးပါလက်ဆောင်တို့ငါပစ္စည်းများကိုခံယူထိုက်တဲ့ကုန်ရှိတယ်အမောမြတ်သူများကိုလက်ဆောင်ပေးပြထားတဲ့ပစ္စည်းတွေလည်းခံယူနေကုန်ရှိတယ်နောက်အကျိုးကိုမျောတာပြုတယ်ကောင်းမှုကံထိုက်ကုန်ရှိတယ်ဓမ္မတွေကဓမ္မတွေကုသနဲ့အကုသကံအကျိုးကိုကုသလို့ကုသရတယ်အကုသိုလ်နဲ့အကုသိုလ်ရတယ်ဇုံကြည်တဲ့ဓမ္မတွေကအဲ့လိုကံနဲ့ကံအကျိုးကိုယုံကြည်တဲ့ဓမ္မတွေလည်းပဲအဲ့လိုတန်ဃာတွေကိုဒီအကြောင်း၄ပါးကုန်တဲ့ပြည့်စုံတဲ့တန်ဃာတွေကိုပြီးကိုစိတ်ကပ်ပြီးတော့လှူဒါန်းပူဇော်တယ်အဲ့လိုလှူဒါန်းပူဇော်တာတွေကြောင့်တေချာပေါ့တို့ယုံကြည်တယ်လို့ပဲတို့တို့လည်းကုသိုလ်ကံအကျိုးကိုတို့မိုးချခံစားရမှာအမှန်ဒါပဲတော့နော်နောက်အကျိုးကိုမျှော်ကပြုတဲ့ကောင်းမှုကံထိုက်ကုန်ရှိတယ်တို့လည်းယုံရှိတယ်လေကုသိုလ်လို့ရင်မရမလဲကောင်းကျိုးချမ်းသာရမလို့ယုံကြည်တယ်မလားအဲ့လိုတို့မျှော်လင့်တယ်လို့ဖြစ်လာဖို့အတွက်ရှိကတော့ပရိပန္နဥဇောပရိပန္နနာပရိပန္နသာမစိပရိပန္နတို့ရှိတဲ့တန်ဃာတွေကိုဇီမန်းပြီးလှုပ်မယ်ဆိုရင်တော့ဖြစ်တယ်။ဒါနဲ့အဲ့ဒါအကြောင်းကိုပေါ့နော်။အဲ့ဒါကလောက်ချီကရှိခိုးအဘူတင်ကြအတက်ဂုံရှိတဲ့ဣဇလိကရဏိယကအဲ့ဒီမှာအကြောင်းကိုလေးပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကတန်ဃာတော်ရှင်မြတ်တွေကတဲ့လူတွေမကဘူးနတ်ရောပြမရောဘာလို့လုပ်ရလဲ။လောက်ချီမှုရှိခိုးလို့ရတယ်အရကွာကောင်းမှုဆက်ရလျာမြေယာကောင်းတို့နိုင်စင်တူကြောင်းဂုံရှိတယ်မျိုးစစ်စဘာတို့ပွားရတို့ပြောင်းတို့
မြေကြက်တီးပြင်သွားစိုက်ကြည့်ပါလားရှားမလားရှားမလားရှားဘူးမြေကောင်းလာစိုက်မရဘူးလားရှားတယ်အဘွားလာပြန်လှူတဲ့တန်းတဲ့ပုံကိုယ်တွေကလှူတာတန်းတာဟာဒါနာမျိုးစစ်ပဲသူတို့ကလုံးစကိုပူဇော်တာတော့လှူတာတန်းတာဒါနာမျိုးစစ်ချတယ်သူတို့ချတဲ့ဒါနာမျိုးစစ်ရဲ့အဲ့လိုအကြောင်းကုန်လေးပါနဲ့မပြည့်စုံဘူးကောင်းကောင်းမကျင့်ဘူးဖြောင်းလို့မမှန်မကျဘူးနိဗ္ဗာန်ဆိုတဲ့ရောချက်မရှိဘူးကျိုးတရတဲ့ရေသေးရိုးသေးနေတော့အချင်းမျိုးလဲမရှိဘူးဆိုတဲ့တန်ခါတွေကိုသွားထုတ်လို့ရှိရင်လက်ရမျိုးကဟုတ်မလားအကျိုးပေးတန်သေးတယ်ဟဲ့လားအဲ့တော့အဲ့လိုမျိုးအကျိုးတွေဒီလိုချင်တဲ့အကျိုးတွေရဖို့ရန်အတွက်လက်ရမျိုးကနဲ့တူတဲ့တန်ခါတွေဖြစ်ဖို့အကြောင်းကိုလေးပါပြည့်စုံလို့လုပ်တယ်နော်အဲ့တော့အကြောင်းကိုလေးပါပြည့်စုံတဲ့တန်ခါတော်ရှင်တွေကလက်ရမျိုးကောင်းနဲ့တူတယ်လက်ရမျိုးကောင်းမျိုးကောင်းလို့ရှိရင်ဘလောက်ပဲဘာမျိုးစေ့ချာချာအပင်သာပေါက်တယ်နော်အဲ့တော့အဲ့လိုမျိုးအကျင့်ကောင်းတဲ့တရားတော်ဆင်းရဲတွေကလေယာဉ်ကြီးကောင်းတဲ့တူတယ်လို့နိုင်ရှင်ဥပမာပေးလို့ရအောင်ဂုံရှိတယ်တဲ့။ဒါကတရားကုံတော်ကိုပါ။နားလည်ပါတယ်နော်။သောပရိပန္နကကောင်းကောင်းကျင့်တယ်။ဥဇောပရိပန္နကဖြောင်ဖြောင်ကျင့်တယ်။ညာပရိပန္နကနိဗ္ဗာန်ရွယ်စံထားတာ။သမသီပရိပန္နကအယောသေးခံထိုက်တယ်။အာဟုနိယကအဝေးရနဲ့ပြင်းမမတ်ပေးပြီးတော့လည်းလှူဒါန်းနိုင်တယ်။ပေါင်းနိယကလက်ဆောင်အမောမောရတဲ့ပစ္စည်းတွေကိုလှူဒါန်းနိုင်တယ်။တကိနိယကကံနဲ့ကံအတူကိုယုံကြည်တဲ့ပုဂ္ဂိုလ်တွေအလှူကိုလည်းခံယူနိုင်တယ်။အစ္စရိကရဏီယကလောက်ချီမှုချက်ခိုးတာကိုခံယူနိုင်တယ်။ကရုဏာနာအာဆင်းရဲတာကိုယ့်ကိုလောက်ချီလို့ရလားမရလားစဉ်းစားကြည့်အောင်နော်။ရှေ့ကလေးပါပြည့်စုံလား။ဝိဇိဇောင်းလို့ဆင်းနေအောင်မရလား။မှတ်တာနော်။ညလောက်ချီတဲ့သဘောကြမင်းလား။လောက်ချီနေတော့ကိုယ်တတိရှိဖို့အောင်လုပ်ထားလို့လိုတယ်ဗျာ။နော်။ဒါမှမဟုတ်လောက်ချီတယ်လောက်ချီတယ်သူတို့ကတန်ခါစစ်ကိုရွေးပြီးတော့နော်။အဲ့ဒါမှန်တာ။ကလေးအမြေကောင်းတယ်နော်လေးအမြေကောင်းတယ်ဟုတ်တယ်ဘာလဲပြလူတက်လူတက်အဲ့တော့ဒီဆေးရလေးပါတော့ဒီကတိလပဲနော်ဘုရားတော်ဗုဒ္ဓပိဋကပညတ်တွေသောတာပန်တော်တရားတော်တွေဓာတ်တွေကိုကောင်းကောင်းကျင့်တယ်ပေါ့ပြန်တယ်မဟုတ်ဘူးဖြောင်ပြောင်မှန်မှန်ကျင့်တယ်နော်လိမ့်လဲအသွေးဖွဲ့ပြီးတော့မကျင့်ဘူးကောက်ကောက်ပွေးပွေးမကျင့်ဘူးကြီးပါချက်ကဘာပဲထားလဲနိဗ္ဗာန်ကိုရွေးထားတယ်ဘွယ်ရဖို့နာမည်ကြီးဖို့ဟုတ်လားကျောင်းလေရဖို့ဘုံလေကြီးဖို့ဒါမျိုးမဟုတ်ဘူးအဘရအကျင့်ကလည်းဘလို့အကျင့်လို့လဲဇိုးသေးခါထိုင်လောက်အောင်ကိုအကျင့်သိခါလဲပြည့်စုံတယ်ဟုတ်ပြီနော်အဲ့တော့ဆိုတော့ပြပြပါလဲဩဃာတာဩဃာတာဩဃာတာတို့ဆိုနေကြဩဃာတာဒါဒီနေ့မှဆက်ရအောင်ဆိုနေနော်ဆက်ပြရမှာမလို့ဘူးလေနော်ဆက်ပြီးမှဆင်းပြအဲ့တော့ဆိုတော့ဓမ္မစကူကိုဓမ္မစကူကြည့်တော့ဓမ္မစကူကဘာကြီးလဲဒါငါသာငါတို့ဆက်စစ်နော်ကျိုးသားမှုသာအဓိကပါတော့တော့ငါတက်ပြတမီမှာဘင်းကြီးတော်ရှိတယ်သူဆက်ရှုံးပြီးတော့ဘာလို့လဲတော်တဲ့ကိုဖတ်ပြေးလာတာမိလားဒီကြီးကရန်သူလက်ကတော့အောင်ပြေးနေကိုကြီးတခုတည်းကသူကရှောက်သွားခဲ့တယ်ဘင်းကြီးလက်ဆက်ရှုံးတဲ့အကြောင်းကိုစဉ်းစားပြီးတော့သူကခါနစိတ်တက်ကြအဲ့ချိန်မှာဘူမိုးဝါလို့ပင့်ကိုလေးတကောင်အကူပြုတ်ကြပြုတ်ကြတော့ပင့်ကိုလေးကသူကပင်ကုန်ရတဲ့ဆက်အပေါ်ပြတ်တယ်။ဟာ။ဟာသူကပင်ကုန်ရဆိုတာကျိုးတယ်မာနေသေးတယ်ဟုတ်တယ်။ပြော့တယ်လားမလား။သူကတက်လိုက်ပင်ကုန်ရရှေ့လာလိုက်ကြာသွားလိုက်။တက်လိုက်ရှေ့လာလိုက်ချသွားလိုက်အဲ့လိုတန်ရလဲတယ်နော်။မအထက်ကိုတကယ်တော့မကြောက်နိုင်ဘူး။အဲ့မဲ့သူကဒီပင်ကုန်ရကိုဆွဲဆွဲပြီးအချိန်ချင်းတက်တယ်။တိုင်းတိုင်းတော့ပြောသွားတယ်။အဲ့ပင်ကုန်လေးက။အဲ့အမိုးတွေကအဲ့ဒါနဲ့ပင်ကုန်တဲ့နောက်ဆုံးအကျဉ်းချင်းကြိုးစားတယ်လို့နောက်ဆုံးမှာဂူမိုးကိုရောက်သွား။ဘယ်ကြီးကဒါနဲ့အဲ့ပင့်ကူလေးကိုအားကျပြီးတော့အော်ပင့်ကူလေးတောင်မှပဲအကျဉ်းချင်းကြိုးစားလို့ဂူမိုးကိုရောက်သေးတာ။ဘာလဲကြိုးစားရင်အောင်ပြန်မှာပေါ့ဆိုပြီးတော့သူစစ်တမ်းသူစစ်သားများကိုဝတ်တယ်ပြန်ပြီးရှာပြီးတော့လက်နဲ့အားများကိုလည်းစူဆောင်းတယ်။လက်နဲ့ရလိုရပြည်သူရန်သူကိုအနိုင်ရအောင်တိုက်ခိုင်းရှင်းမုံတိုင်းမျိုးကိုပြန်လာရဲ့တဲ့။ပြစ်လား။ဒီဟိုအနေကတော့တို့စာချက်တဲ့ဥစ္စာကတွေ့ပြီးရတာ။စာတော်တစ်ခါတည်းချက်မရဘူးလား။တခေါက်ပိုင်မရဘူးနှစ်ခေါက်ပိုင်နှစ်ခေါက်ပိုင်မရဘူးသုံးခေါက်ပိုင်အဲဖတ်ပါမလားအကျေကိုစတဲ့မှာဖတ်ပြီးဖတ်လို့ဖတ်ပါမလားမရဘူးနော်ဟုတ်လားစာကျက်တယ်လို့ပဲနော်ပင့်ကိုလည်းတိုက်တယ်အဲ့လိုတက်တာနော်သူကသူပင့်ကိုမြေကျိုးလို့မဟုတ်ဘူးနော်သူကသေးနေတာဘောကောင်ရှေးရှေးလာတာဟုတ်လားရှေးတော့သူဆွဲလိုက်ရောကြာလာတယ်ဆွဲလိုက်ကြာလာတယ်နော်ဟုတ်တယ်မပြတ်ဘူးသူကတက်သွားတယ်အဲ့ဒါကလည်းဘယ်လိုလဲဟမ်နောက်ဆက်ကိုတန်းစင်းနေလေလေညာရေတော့အတော့ကြည့်တယ်မှာဘုန်းကြီးကျောင်းတောင်မရှိသေးတယ်အဲအကြောင်းတော့ဇေဒီတဆုနဲ့ဘောဒီကျောင်းမှာတပင်ရှိတယ်ဇာတ်တပင်နေတဲ့ကျောင်းထဲမှာ
Jauh ni masih jauh ni pun ramai di tengah. Tapi mah, jauh jangan orang jaga. Tiga ribu jangan orang jaga. Main ni ada tak? Jauh ni mana nanti ya? Di bawah ini malay ada jauh ni jangan buat macam ni dah. Nanti jangan tak siapa nak cari orang tua dia. Nanti baru dia nak jadi jenis yang buat sahaja baru jadi jenis yang muda. Nanti rendah ni nak berwajib. Nanti rendah ni nak. Arah ni, ayah cawan orang naik ni, jangan orang itu bayar lagi, jangan ni kan. Mana mulai nanti cawan orang pun jadi jadi leh. Adil lah, seri punya, poli punya, kono jadi leh. Ah, nanti ada wajah itu baru jah. Panen ni, puso jah. Ila. Kalau salah ni sih, no, jangan nanti berdua. Di hotel masih sih, no. Jangan bawa alu balik. Tuah poli punya seri, ayah matro di hotel matro faham jah. Kau faham untuk berapa dia? Macam ni ada dia orang like ni, wah, dia orang lebih sibuk juga. Ah, mana aku dek. Dua sendiri dona body bingung aku juga, jadi baik le. Ah, sombong saya orang tua. Naga lain nanti ya, naa biru tu sombong aja, no. Enam ini nanti ya, cium juga. Ah, dia nama tu biasa lah dia. Siapa tu? Arahan eh, takkan luda sah dan luda itu ayu kuro, wayang kami luda dengan nanti ya nanti biru. Tahun ni tu kupan sendiri ayu kuro, tahun terima terima. Arahan ayu aku tu dia tu siapa, no? Nanti ya kunci. Kalau jalan baru sewa baru sejuk lagi sejuk se. Luar itu dia juga kan, baju berat. Apa tu kan?
ဝက်လက်သမားလို့ပြောရင်လည်းကြားရမှာနော်အဲဝိတ္တကတုကရာဇတ်ကိုချိန်ခံတာကြီးတယ်ဒါဆိုဒီတိုင်းပြောပြလိုက်ပါအဲ့ဒါမှမှန်ပါဗျာဒီမှာပါတော့ဥစ္စာတော်နေတယ်တူတယ်ဥစ္စာပြောရင်ရှေ့မှာဇတ်ကလည်းကဒါတော့ခဲရတဲ့နှုန်းကပေါ်တလာတိုင်းမကရာတိုင်းဒီတိုင်းနဲ့တိုင်းရှိတိုင်းနဲ့တိုင်းရှိနော်မကရာတိုင်းကမကရာမင်းကြီးအုပ်ချုပ်ပြီးတော့ခေါ်တလာတိုင်းကမဟာခေါ်တလာမင်းကြီးအုပ်ချုပ်တယ်မင်းကြီးနှစ်ပါးမမီလာနေမြန်မမီလာမမျက်တိလဲတော့မတော်မမီတလားမမီလာအဲ့တော့သူတို့မကရမင်းကြီးမှလည်းပဲသူသားတော်ကဗိမိတာရမယ်ဇာတတကမဟုတ်ဘူးနော်ဇာတတအဖေရဲ့မှာအဖေအဖိုးဖြစ်သွားပြီဇာတတကျတော့နော်ဗိမိတာရမယ်ဗိမိတာရမယ်ဆိုတော့မနာမည်တော့မတင်စားသူမျိုးတယောက်ရှိတယ်နောက်တစ်ယောက်ကမဟာကောသလမင်းကြီးကောသလတိုင်းရဲ့ဘယင်မဟာကောသလမင်းကြီးရဲ့အဲ့တော့တာဝန်ပြောင်းရှင်ကပတိနတိကောသလမင်းသားနဲ့ဝေဒီမိဖုရားဝေဒီမင်းသမီးဆိုပြီးတော့နှစ်ယောက်ရှိတယ်သူကအဲ့ဇလံကောင်းမမိလားမကရမင်းကြီးမှာဒိမိတာရာမင်းသားနဲ့မင်းသမီးတယောက်ရှိတယ်သမီးတော်တယောက်ရှိတယ်ဘာကောသလမင်းကြီးမှာလဲပတိနတိကောသလမင်းသားနဲ့ဝေဒီဆိုတဲ့ညီမတယောက်ရှိတယ်အဲ့ဒါအဲ့တော့အိန္ဒိယနိုင်ငံမှာကအိန္ဒိယတိုင်းမှာအင်အားကြီးဆုံးတိုင်းပြည်တွေအဲ့ဒီခုဘောဒလာတိုင်းနဲ့မကရတိုင်းဒီတိုင်းနဲ့တိုင်းသာတရားတော်တရားချစ်ချစ်ခင်ခင်ချစ်ကြမစည်းလုံးလုံးစုလို့တခြားတိုင်းနဲ့နိုင်ငံတွေလာပြီးမတိုက်ခိုက်မဖြတ်စည်းနိုင်ဘူးညီကြီးတဲ့အတွက်ကြောင့်မိတ်ဆွေဖွဲ့တဲ့အမည်နဲ့အဲ့ဒီမဟာဘောဒလာမင်းကြီးကသူ့သမီးတော်ဝေဒီကိုဟုတ်တယ်ဝေဒီကိုဟုတ်တယ်ဗမိတာရာမင်းကြီးကိုပေးလိုက်တယ်ပေးစားလိုက်တယ်မကရမင်းကြီးလည်းသူ့ရဲ့သမီးတော်ကိုဘောဒလာမင်းကြီးကိုပေးလိုက်တယ်ဒါတော့အဲ့ဒါလက်သေးလေးကဘယ်လိုဖြစ်သွားလဲမကရတိုင်းသူမင်းသမီးကကောသလတိုင်းကိုရောက်သွားပြီတော့ကောသလတိုင်းကဝေဒီမင်းသမီးကပြောသွားတယ်ဗမိတာရာမင်းကြီးရှိရင်မကရတိုင်းကိုရောက်သွားတယ်နော်အဲ့ဒါပြန်ပြောပြလို့ပြောလို့ရတယ်နော်အတွဲကဗမိတာရာမင်းကြီးနဲ့ဝေဒီမိဘရာမာဘုဒ္ဓရှင်ကောသလမင်းကြီးနဲ့မကရတိုင်းကိုမင်းသမီးနဲ့အားလုံးပြောသွားတာတည်တာအဲ့သူတို့အဖြစ်တစ်ပြည်နဲ့မဟာကောသလမင်းကြီးတို့မကရမင်းကြီးတို့မရှိကြတာကသူတို့ကပိုင်ရင်ဖြစ်လာတာနော်အဲ့လိုအဲ့ဇာလာပါတစ်ခုကျန်နေတယ်ပါတော့မာကောသလမင်းကြီးကဗိမိတာရာမင်းကိုသူ့သမီးတော်ဝေဒီကြီးကိုပေးတဲ့အချိန်တုန်းကအဲ့ဒီဥစ္စာမကရတိုင်းကပိုင်နေစွာကြီးတွေပါရှိတယ်။မကောသလတိုင်းကပိုင်နေစတော့အဲ့ဒီအသူ့သမီးကိုဘာလဲဆိုတော့ရေချိုးကတဲ့မုံသူရေချိုးကတဲ့မုံသူဆိုပြောတာမင်းကလေးအတော့ဆောင်အတွက်အဲ့ဒီမှာလက်ဆောင်ပေးလိုက်တယ်။လောဘနဲ့လက်ဆောင်ပေးလိုက်တဲ့ဆိုသူ့သမီးတော်တနခါလိုင်းဖို့ရေချိုးဖို့ပန်းပန်းဖို့မိမအတော့ပေါ့နော်။အတေးမ30အတွက်တော့ဘုရားအဲ့ရွာထွက်တဲ့အခွန်တစ်နှစ်ကိုသူကတသိန်းခတ်တာမသိဘူးတော့ဥစ္စာကောင်းမသိဘူးအဲ့ထားတယ်အဲ့ဒီရွာယူပေးလိုက်တာစရတော့သူကပေါ်တော်လိုင်းပိုင်နောက်သူတပည့်ကိုပေးလိုက်တာမဂရတိုင်းကပိုင်ပါဝဒီပြပြမဂရတိုင်းကရောက်သွားတာနော်နားလည်လားနားရောလည်လားအားလည်လားအားလည်လားဒါကြောင့်နားမလည်လားအဲ့ဒါနဲ့သူကအဲ့လိုရောက်သွားတဲ့အခါကျတော့နောက်မှကလေးတို့တည်ပြီးသားဆက်လာနော်အစာရတမင်းသားကဝရေပြပြကြီးရဲ့သားတဲ့အစာရတမင်းသားကဘုဆုတ်တတ်ပလိုက်မိမိသားကိုတောင်းလိုက်တယ်မလားသူ့အဖေမိမိသားမင်းကြီးကိုတတ်ပြလိုက်တယ်မိမိသားမင်းနဲ့ဝရေပြပြကမွေးတာအစာရတတော့ကြားဘူးလားကြားဘူးလားအစာရတမင်းသားကမကြားဘူးမလီတော့တာစားတော့ပြပါခံတယ်တတ်ပလိုက်တာတတ်ပလိုက်တော့ကောသလမင်းကြီးအဲ့မှာဝရေပြပြကလည်းပဲသူရှောင်ကြားပေါ့နော်အဲ့ဒီဗမိတာရာမင်းကြီးတည်တဲ့ကိစ္စနဲ့ပဲသူကလည်းပဲစိတ်မကောင်းဖြစ်ပြီးတော့သူလည်းပဲဒေသွားအဲ့ကိစ္စကိုဘုဘကသူ့အကူဖြစ်တဲ့ခေါ်တာနဲ့ကမဟာပတိနီခေါ်တာမင်းကြီးကမချင်တော့ဘူးဟိုအဖေကိုလာတတ်တယ်အမေကိုလာတတ်တယ်ဒီဘယင်ကိုဇာတတ်မင်းကိုလာနော်ဒီတခိုးမင်းကြီးဇာတုမင်းကိုငါတို့ကငါတို့ပိုင်တဲ့ခေါ်တာနဲ့ပိုင်တဲ့ဒီရွာကိုမပေးနိုင်ဘူးအစတော့ကသူတို့ပိုင်တာပဲလေရွာနောက်သူညီမကိုဗမိတာရာမင်းကြီးပေးလိုက်ပါလို့ပါပါဘယ်နိုင်မလို့တူကအဲ့လိုယူဆတယ်။သာသနာမင်းကြီးကလည်းပဲဒီရွာကသူ့အမေဝရင်းပြပြပိုင်တဲ့ရွာ။အဲ့ကြတော့မိဘပစ္စည်းမိဘအမွေဟာသာသမီရှားထိုက်တယ်ငါပိုင်တယ်လို့ယူဆတယ်။အယူဆနဲ့အဲ့မှာကွဲတယ်။ကွဲနေပြီးတော့အဲ့မှာသူတူကြီးနဲ့အမှတူကြီးတော်တယ်။သူ့အမေဝရင်းပြပြနဲ့ကောသလမင်းကြီးကပေါ်မှာအစင်း။ဒါသာသနာနဲ့ကောသလမင်းကြီးကတူကြီးတော်တယ်သူတို့ကနော်တူအစင်းပဲ။အဲ့တော့တို့တို့ရင်းရမြရဆစ်ဖြစ်ကြစစ်လိုက်တာ
နော်ဟိုလိုကရှုံးလိုက်ဒီလိုကရှုံးလိုက်တယ်အများကြီးခေါ်တော့လာမင်းကြီးရှုံးတယ်ရှုံးတဲ့ခါကျတော့တိုင်မင်းကြီးတော့ဒါနဲ့မဟာငါတို့ခဏနာရှုံးနေတယ်ဘာလို့လဲသူခေါ်တော့လာမင်းကြီးအသက်ကြီးတာလေတက်ကြည့်တော့စက်တက်ကိုတက်ဦးမဆောင်နိုင်ဘူးအဲ့ဒါရှုံးငါတို့ခဏခဏရှုံးနေတယ်ဘယ်လိုလုပ်ကြမလဲဆိုတော့အမကြီးကြီးအကြံပေးတာယဟန်နဲ့တူပညာရှိတယ်အဲ့တော့ဒီကဘယ်လိုလုပ်သင့်တယ်လဲဆိုတော့ခုခေတ်လူတွေလောက်ပေါ့နော်ကိုယ့်လူတွေကဘုန်းကြီးနိုင်ငံရေးတဲ့ခါဆွဲထားပဲတယ်သူတို့ကအဲ့လိုမဟုတ်ဘူးသူတို့ကတော့ဘုဒ္ဓဆိုင်သွားပေးလို့လည်းကိုလည်းပြောပါမလို့ဘယ်စပွဲကိစ္စတော့တော့သွားမေးပဲပြောပါတယ်တော့လူသိမဲ့ကိစ္စပေါ့အဲ့ဒါယဟန်လည်းမမဟုတ်တာအဲ့တော့သူတို့တန်ခါတွေဒီတိုင်းသွားမေးရှောက်လို့တော့မရဘူးပေါ့နော်အဲ့တော့ဆက်နီးနာရမယ်တန်ခါတွေဘာပြောတယ်လို့ဒီကိစ္စနိုင်ငံရေးကိစ္စနဲ့ပတ်သက်ပြီးလို့ပေါ့နော်ပြောတဲ့တံခါးတွေအကြမ်းတမ်းရယူပြီးလောက်အောင်မြင်နိုင်တယ်အဲ့တော့သူတို့စေတော်ကြောင့်တည်းကဆရာဖျားမာစူလာဒနုကမထေနဒတ္တမထေဆိုတဲ့မထေအိုကြီးတော်တော်ကြီးနှစ်ပါးရှိတယ်သူတို့ကလူကြီးတွေဆိုတော့မနဆောသောနိုးတော်ကဆောင်းရတယ်ဆိုတော့မဆောရင်နိုးကနိုးတော့ချမ်းချမ်းပေါ့နော်အိန္ဒိယနိုင်ငံဆိုတော့မဆန်တတ္တစလာတော့ကမထေကြီးကထပြီးတော့ရနိုးလေးပါတယ်တတိပါတယ်ဒီဘက်ကမောင်းတော့စက်မသားလားစက်မသားလားဒီတိုင်းပြောလိုက်မယ်တပြည့်ပေါ်ထားဟမ်စက်မသားလားအဲ့ဒါမဆန်တတ္တကမဲ့အိတ်နေပြီလားအာကိုတော့လည်းပဲအိတ်ပြောမှာတော့လက်စောကြီးရနိုးဟာမဲ့ပဲမဲ့အိတ်မပြောနဲ့ဘာလို့နေရလဲအိတ်မလို့တော့ဘာလို့ရမှာလို့ဟာဘာလို့မလဲကွာဒီမှာဘီလီပါလေးဆောင်ဆိုစကားလေးပါလေးပြောရတာပေါ့လာခဲ့ရတယ်အဲ့ဒါပြပါကိုတော့ရစ်ထားတာနှစ်ပါးထိုင်နေတယ်တို့ကစကားပြောကြ။စကားပြောတော့ပြလာတော့ကမထေရတယ်။ဟာရှင်တတတဲ့။ကောဒလာမင်းကြီးဆိုတာ။စီအိုတော့ဦးစားလောက်ထမင်းနေစားပြီးတော့ဟာစက်ကြတော့နိုင်အောင်မတက်ဘူး။စားကြည့်တယ်လို့အသုံးမချ။တော့လာပြန်ကြည့်ရစားကြည့်ရအောင်။တော့စိတ်တကောင်ချက်ကုန်တယ်ပဲ။တော့စားတာနော်။ဘာလို့စားရလဲ။ဘာဒီလက်စီကောဒလာမင်းလား။အမနာပိုက်ကြလာကြီးကြီးတယ်။မဝေးကြီးကြီးပဲလေဒီမှာ။အစားကြီးတယ်လို့အသုံးမကျဒီပညာ။ဒီအစားတတ်တော့ကိုနိုင်အောင်မတိုက်နိုင်။အဲ့လိုပြော။ဘုဒ္ဓတာမတရား။ဟာငါရှင်ဆိုလာတဲ့နှုတ်ကဟာ။သူများရှောက်ပြောမယ်လေ။ခင်ဗျားအောင်နိုင်အောင်တိုက်တတ်တော့လား။နိုင်အောင်တိုက်နိုင်တော့လား။ကြားပါလေတဲ့။စက်တိုက်တယ်ဆိုတာတိပြူဟာ၃မျိုးရှိတယ်။ဗတုမဗျူဟာတဲ့စက္ကဗျူဟာတက္ကဒဗျူဟာတဲ့ဒီလိုတော့မျိုးရှိတယ်တို့တိတယ်ဆိုလို့ဆိုတာတကယ်တိုက်တယ်ပုံများပါတယ်တိတယ်ပြတော့မျိုးရှိတယ်ဒီမှာတက္ကဒဗျူဟာနီးနဲ့တိုက်တယ်အစားရတဲ့မျိုးကောင်းကောင်းနိုင်တယ်သူတို့အဲ့လိုပြောတဲ့အချိန်မှာစုံတော့တွေရှိတိုင်းတာသူတို့မသိဘူးဘယင်္ဂလွတ်ထားတဲ့စုံတော့တွေရှိတယ်တိတယ်ဟာ၆မိနစ်တော့လာစုံတော့တွေဆိုသူတို့မသိဘူးလားအဲ့ဒါတော့အဲ့ခက်ကဘယင်္ဂရဲ့နိုင်ငံရေးဟန်ပိုင်းကိုဒီကောင်းလာမင်းကြီးကလုံးလိလောက်အောင်ပေါ့နော်အပြစ်မရှိအောင်တကယ်လို့ရှင်တွေကိုရှင်များတို့တို့တက်ဆက်နိုင်နေတယ်စစ်ပွဲဘယ်လိုတိုက်ရမှာလဲသွားမေးဖြစ်ပါမဖြစ်ဘူးနော်ရှင်းတယ်မဖြစ်ဘူးမှားတာလည်းဟုတ်လားလူသိမဲ့ကိစ္စလည်းတကယ်အားပြရမှာပေါ့ခင်ဗျအဲ့လိုမရတဲ့ခါကျတော့ဘယ်လိုလုပ်လို့လဲစောင့်စမ်းဝယ်ရအဲ့လိုအဲ့မှာစောင့်တော့လေရှင်အကူရိုးတစ်ပါးတို့လည်းမသိကြဘူးဟမ်အဲညာရည်လေနော်မနဆောကြီးဆိုတော့ဟမ်တယ်ကပြောသမှာဘယ်လိုလုပ်ရမလဲဒီလိုလုပ်ပါစစ်တိုက်တယ်ဆိုတဲ့သဘောကစစ်ဟာနေလည်းများတယ်အောင်လုပ်ပါအများကြီးရှိရင်လည်းနေတဲ့အောင်တော့ဖြစ်အောင်လုပ်ကြနေများတယ်ကိုယ်စစ်တဲ့အောင်နေတယ်ဒါပေမဲ့လူရန်သူရအထက်မှာအများကြီးလိုထင်လာအောင်လည်းပဲလုပ်ပါပြောရရင်လူတယောက်တည်းနဲ့တရားသုံးတရားရွှေ့ပြီးတော့တနက်နေ့လာပြည့်နေတယ်ကြည့်တာစသားတယောက်တည်းဒါပေမဲ့လူရန်သူအပြိုင်တစ်ခုကနေတော့တနရာတည်းကမပြည့်ပဲတနရာပြည့်လိုက်ဟိုနရာပြည့်လိုက်သူတယောက်တည်းပဲမှာဒါပေမဲ့အဝေးကနေတိုက်ခိုက်နေရန်သူကဟာဟာတယောက်တည်းမကဘူးတယောက်တည်းမကဘူးလေအစစ်ရဲ့ပြည့်ရဲ့ပဲနော်ပါရတာကအနေဆိုရင်ဘာလို့လဲရန်သူကအထင်သေးသွားမှာဆိုလို့ရန်သူကအထင်သေးသွားပြီဆိုတော့ဟာဒီခေါတရားလဲရှိတာငါတို့ဖိချာမှာပါဆိုသိပြီပါဆိုတော့အဲ့လိုမဖြစ်အောင်လို့အနေအသင့်နဲ့ဘာလို့လဲများတယ်အောင်ရအောင်လောက်ပါအများကိုနည်းတယ်အောင်လောက်ကိုကအများကြီးရှိတယ်အဲ့ဘက်လို့ကိုကအများကြီးထုတ်ပြထားရင်ရန်သူကကိုကြောက်ပြီးတော့တက်မလာတက်မလာကိုလိုရင်းတို့တို့ဖမ်းလို့စီလို့မရဘူးတက်ဖြောက်လာခဲ့တယ်တက်ဖြောက်လာတက်ကြောက်ပုံးတာဝတ်တာအင်းပုံးနေကြတာဝတ်တာဝတ်တာလို့ဆိုတော့ရန်သူကဟာတယောက်နဲ့အရှိတာပဲဆိုစုပ်ပြီးဝင်လာမှာလားစုပ်ဝင်လာတော့ကိုယ်တည်းကနေဂျုံလာတာဘာလို့ရရလဲအကြိုက်ဖမ်းလို့စီလို့ပြစ်လို့ခံလို့ရတယ်နော်နားရလားကိုယ်တည်းရောက်သွားပြီမလားဒါပါအဲ့လိုရှိတယ်အဲ့တော့အဇာရတဲ့မင်းကြီးကိုဖမ်းတယ်ဘယ်လိုလုပ်ရလဲဆိုရင်အရက်လေးမျက်နှာခင်းပုတ်ချပြီးတော့
စစ်ပွဲဖြစ်နေတယ်လေ။အဲဇာတ်သမီးကြီးကိုအနေငယ်တော့တက်နေဆက်ရောက်ပြပြီးတော့ခေါ်သိမ့်ခေါ်ခေါ်ပြီးတော့စစ်ပြူပေါ့နော်စစ်ရုံ။အဲ့ဒီခါမှာဇာတ်သမီးကြီးကနေကြော်ပြီးကျုံဝင်လာတယ်မြေကျုံဝင်လာတဲ့ခါကျတော့ဝိုင်းပြီးတော့ဖမ်းလိုက်တဲ့အဲ့ဒါရတယ်။သူတို့ဘယ်လိုလဲပိုက်ပေါ်ထဲမှာမိတဲ့ငားလေးလိုပဲတဲ့နော်။ငားလေးလို။ကျောင်းတော့မှမိတဲ့ငားလေးလိုပိုက်ပေါ်ထဲမှာမိသွားတယ်ခက်လေးလိုပဲ။ဇာတ်သမီးကဘယ်မှထွက်ပြေးလို့မရတော့ဘူး။အဲ့ဒါအဲ့ဒါသူတို့ပြောတဲ့နည်းပေါ့နော်။ဟာဒါသူပိုင်ပြီဆိုပြီးတော့အဲ့ခဏဆုံးတော့တဲ့အမတ်တရားလေရမတ်တရားပေါ်လာမျိုးရှောက်ကြတာပေါ်လာမျိုးအဲ့ဒီတိုင်လောက်လိုက်တာနိုင်သွား။အဲ့ဒါတခါကျတော့သူကသူ့သမီးတော်ရှိတယ်ပေါ်လာမျိုးနော်။သူ့သမီးတော်ကဇာတသမီးကိုပြန်လက်ဆက်ပေးပြီးတော့အဲ့ရွာကိုပဲသူ့သမီးကိုပဲထပ်ပြီးတော့ပြေးလိုက်တယ်။မဆိုးဘူးကြာနော်ဇာတသမီးကြီးကဟုတ်လား။နော်ဆက်ဆက်ရှုံးဝင်ပဲလို့သူကဘာရလဲ။ပေါ်လာမျိုးကြီးကသမီးတော်ကိုရတယ်အဲ့ရွာကိုလည်းသူပဲပြန်ရတယ်ပြီးတော့နော်။ဆေးဝကြည့်တဲ့ဘောပါနော်ဒါ။အဲ့တော့ထားပါအဲ့ဆက်လမ်းမှာအဲ့လိုထောက်ပတ်အကြောင်းဖြစ်လာတဲ့အခါကျတော့ဇေရုံကျောင်းတိုက်ကြီးတဲ့မှာညနေခင်းတရားဟောရာဓမ္မယုံတစောင်းဓမ္မတလာမှာတန်ခါတော်ရှင်မြတ်တွေညနေခင်းဘုရားကြွမလာသေးဘူးနော်တရားဟောတဲ့မှာဘုရားမလာတရားဟောတော့ဓမ္မတရားမလာသေးဘူးဘုရားကြွမလာဘူးမလာသေးတော့တရားနာပရိသတ်ဘာလို့မလဲစကားများနေတယ်မလားဟုတ်တယ်မလားအဲ့လိုပဲတန်ခါတော်ရှင်မြတ်တွေလည်းအကြောင်းဆက်ရဆက်စကားပြောတယ်ပြောတော့ညဆောင်ပြကကြွလာတယ်ကတ ਾਇ ရတော့ဘာတွေပြောနေကြလဲခုကာနိုဒါဘုရားတရားခရာယာတတိတေနခုငါဘုရားကြွလာတာမင်းတို့ဘာတွေပြောနေကြလဲပြဿောဘုရားတခြားအကြောင်းတော့ဒီလိုတော့မဟုတ်ပါဘူးတဲ့ဒီလိုပြောနေတာကတော့ပြောလို့ပြောနေတာကတော့ဒီစုလတနုဟာဆိုတော့မထေကြီးရဲ့လက်နိဗ္ဗာန်လမ်းညွှန်မှုကိုရပြီးတော့အဲ့ဒီလမ်းကိုရပြီးတော့ခေါ်တလာမင်းကြီးကသာရတမင်းကိုစစ်နိုင်သွားတယ်ဆိုတော့အကြောင်းကိုဒီလိုပြောနေကြတာဟာဟာဒီစလူစလာတော့ငါလည်းဒါမတည်သေးကခုမှပါလေဒီလိုစစ်ကိုနိုင်အောင်တိုက်ပြတဲ့၄ဦးလားနိဗ္ဗာန်ဥပဒံမျိုးကိုလိုက်မှကြွတာကိုရှင်တော်ကလည်းကြွတယ်သူကအရင်တော့တဖြစ်ခုတယ်ဆိုတော့အားဖြင့်မြတ်စွာဘုရားဘယ်တော့ငါဖြစ်ခုတာလဲအတိတ်စကြောင်းပြန်ပြီးတော့ပြောပြကြမှာပါ။အိုးလုံးနေပြီတော့ဘဝတစ်ခုမှာဘာလို့နေပြီမှာဇမတာမင်းအောက်ချုပ်နေတဲ့အချိန်အဲ့မှာလက်သမားဆရာကြီးတယောက်ရှိတယ်သမားကြီးကအခုခေတ်တော့တက်ကဝဲရတာမဟုတ်သူတို့ခေတ်ကတက်ကိုကိုယ်တိုင်တော့တယ်မသွားပြီးခေါ်ဝါထွင်းရတာဟုတ်လားတက်သွားရှာတယ်ဗျာဆယ်တက်သွားရှာတော့ကြောက်ထဲမှာဝက်ကလေးတစ်ခေါက်ပြုတ်ကြဒီဆိုင်ကဝက်ကပေါ့စားလို့တက်မရတယ်အဲ့ဒါလည်းဒီမှာရဟဝက်လေးပေါ့စားလေးချက်ရသေးတယ်ဒီထဲကြာမပြစ်ထိုင်ရင်သေးတော့မှာအဲ့တော့သူကကောက်တယ်ဝက်လေးဝက်လေးကျူလာပြီးတော့တော်တော်များများမွေးလာတယ်ဗျာဝက်လေးကလူနဲ့သူကငယ်တည်းကသူ့အမေနဲ့ကြီးရတာမဟုတ်ဘူးနော်ဒီလက်သမိုင်းနဲ့ကြီးတာလက်သမိုင်းရဲ့သူကသူ့အမိဘလိုပဲဝက်ကလေးအဲ့လိုအမေအားရှင်းကြီးရအဲ့လိုမျိုးသူကဟိုးပစဲတို့ဘဲကိုတို့ဆောက်တို့တူးလို့ရှိရင်ငါသားရေဟိုနာဆောက်ကလေးယူခဲ့အောင်ဆိုရင်ယူချတယ်ဘဲကိုလေးယူခဲ့ပါအောင်ဆိုဘဲကိုလည်းတော့ယူလာတော့ဒီလိုနဲ့ကပ်ပြီးလာဒါအဖေတရားကနေတော့ဘယ်ဟိုကနေသွားပေးတယ်နိုင်တယ်ဗျာမြင်းမြင်းမြင်းကျိုးနဲ့ဆိုရင်မြင်းနိုင်ရတာမြင်းမလားအသားတွေပဲတိုင်းရတာဒီနော်ရှင်းတော့အဲ့လိုကျိုးမှမကျိုးခဲလက်တော့လိုက်တော့တော့ပြီးတော့ဖောင်းအောင်ရဲတယ်ဗျာအမဲဆက်အောင်ထင်သွားတယ်ကျိုးတိုင်းတယ်အဲ့လိုမြင်းကျိုးဆွဲတဲ့နေရာလေးအဲ့လိုမျိုးအောင်းလို့ပြီအဲ့လိုသူအဲ့ဝက်ကလေးကိုဝတ်တကယ်သူကရာလည်းနာမည်ပေးတာလက်သမားဝတ်ပါနော်အဲ့ဝက်လေးကသူကဒါလည်းဝက်လိမ်ပါလေးလို့ပြောလို့ရတယ်ဘာမှအဲ့လက်သမားကြီးကစိတ်မချဘူးဒီဝက်လေးကိုကြည့်ပြီးဟာငါလက်သမားဆိုတာအများတားဒီမှာမနေနိုင်ဘူးနော်အဲ့ကြတော့အများတားနဲ့ငါတို့ကမနေနိုင်ဘူးဆိုတော့ငါမရှိတဲ့အခါဝက်ဆိုတာဟင်းမျိုးပဲလေဆက်စားလို့ရတာဘူးတော့မလားအဲ့ကြတော့ငါမရှိတဲ့အခါသူများတွေကတတ်စားနိုင်မယ်ဝါလေးတော့ပြန်လို့ရအောင်ပါလေဆိုပထမဆရာကြီး तू ကချက်တော့ချက်တယ်ဒီဝါလေးတိုင်းမလို့အတယ်ဖြစ်ပါစေအဲ့ဒါ तू ကခေါ်လာပြီးတော့တော့ပြန်လို့ငါသားကြီးမိဒီကနေသွားတော့ဒါမင်းကပေးဒီသားကျူလာတာပဲမင်းအမျိုးတွေနောက်တစ်ပိုင်းမှာရှင်းလင်းမကောက်ရှာဆိုလွတ်လိုက်အဲ့ဒါဝရကြီးတို့ကဝါလေးနဲ့ဆောက်သွားတာ तू ကဆောက်သွားရင်းနဲ့အိုးလေယုံကြီးတခုလေယုံမြောင်ကြီးတခုတွေ့လေယုံမြောင်လေယုံကြီးမြောင်ကြီးဆိုတော့လူပြားအဲ့ဒါမဆင်းရဲဘူးလေနော်တစ်ပင်တယ်လားအားတော့ပေါ်ပါရဲ့တဘင်းတဲ့ရတဲ့ဦးလေးเนาะတော်တမအလေးကြပါဘူးတင်းမပြောသေးသေးတရသေးသေးအဲ့လိုအသေးပါတယ်လည်းအမှန်တမ်းပေါ်လာရင်ဒီလိုယူရတဲ့ကြည်လိုက်လို့ဆိုမပြောပင်နေတော့ဟာအမှန်တသားပဲတဆင်းဆင်းညွညွလူရောက်ပေါ်နေတဲ့နေရာတိရစ္ဆာန်တွေကလည်းအဲ့နေရာသက်ပြောတာပဲလေလူမရောက်လို့ဆိုတော့အနေခင်းတာဟုတ်တယ်မဟုတ်အဲ့ဒါဘောကြအဲ့ပါသူလိုက်ကြည့်တော့ဟာဝတ်တယ်လည်းအများကြီးရှင်ဝတ်ပေါ်အကောင်6000လောက်ရှိတယ်အဲ့ဒါမှာဝတ်တယ်အများကြီးရှင်ตัวละดอกไอ้อู่เนี่ยวัดกันมาเลยลูกนี่นอกบาบาตัวละจิไล่นะจิตัวตัวซึนว่าซึนว่าเนาะโหวัดเนี่ยเนี่ยเปียละอ่ะน้อง
တာရနေမေးကြတာဟွာတဲ့လာပါတို့စီမတွေမတို့စားကြလဲပေါ်တယ်နေကြလဲချမ်းသာတယ်ပေါ့နော်အားရမဲ့လို့ဘာတစ်ခုတော့ဖြစ်နေတယ်ငါတို့ဒီမှာတစ်ခုဖြစ်နေအနယ်တစ်ခုဖြစ်နေတယ်ပေါ့နော်ပရိဒုက္ခဘက်ကငါထင်ပါတယ်မင်းတို့တွေကြည့်ရတာပေါ့နော်ဒါတော့စားကြနေကြပြည့်စုံနေပါတယ်ဘဝပဲနဲ့ပိနေအဲ့ဝတ်တွေပိနေတာအဲ့ဝတ်တွေနော်ဘဝဥဒိပိနေတာတော့တော့မင်းတို့ကစစ်စဲကိုစဲဘာတော့ဖြစ်နေဘူးလေတော့စားကြပေါ်နေတာနေကြလည်းပြည့်စုံနေတယ်စစ်စဲတဲ့အကြောင်းတစ်ခုတော့ရှိနေပြီဆိုတာတော့အပြစ်ပါတယ်ဘာ။အဲဆိုလို့ရှိရင်အပြစ်တော့ဘယ်လိုအနေနဲ့မျိုးဖြစ်နေတာလဲ။လို့စီဘူးတဲ့။ကြားတယ်ကောအမြဲတမ်းလာ။လာလာလေ။လာလာလေ။ကြား။ကြားလာ။ကြားအမြဲတမ်းလာတယ်။ဘိုးဘက်တွေကကြားလာလာပြီးတော့တတ်သွားတယ်။အားလုံးမလို့ဘယ်နေမြန်ကိုလည်းကြားမယ်ဘယ်နေမြန်တတ်ခံရမယ်ဆိုတော့ဝတ်ရစိတ်မချမ်းသာဘူးဖြစ်။ဟာကြားလာတတ်စားတယ်ဆိုတော့ကြားတကောင်တည်းလားအများကြီးလားဟာတကောင်တည်းပါကွာဟာတကောင်တည်းဆိုပြီးတော့ဝက်ကကောင်6000တော့ရှိပြီမတိုင်ဘူးတဲ့သူ့ကိုပြန်တိုက်ကြတယ်မတိုက်ရဲကြတူတယ်ကြားပြန်တယ်ကိုပြေးကြတယ်အဲ့ဒါနဲ့တနေ့ကျတော့ဒါဆိုလို့ရှိရင်ပြန်တော့ကြိုးတယ်တော့အဲ့ကြားပဲရှိလာတယ်အမနာဖကသူကမနာမိုးလင်းရောက်တယ်အဲ့ဒါဒီနေ့ကတည်းကပြန်ဆင်းပေးမယ်ပြန်တော့ပြန်ဆင်းပေးမယ်ဆိုတော့အဲ့ဒါဝက်တွေကသူကအာနဲဝက်ဦးကြီးတို့ဝက်ပေါက်စလေးတွေကိုရေစုစုပြတော့သူကအလဲကောင်းပါစုစုရတာအဲ့အပြင်အနေဝက်ပါတယ်ဝက်ပြူပါလေးတွေဝက်ပြူပါလေးတွေအင်အားတောက်အောင်တင်းတင်းပေါ့နော်အင်အားတောက်အောင်တင်းတင်းဝက်ပြူပါလေးဝိုင်းအဲ့ထက်တစ်ထပ်တော့အဝိုင်းလည်းအဝိုင်းလည်းလာတော့သူစတဲ့မြည်ကြည့်လို့ရတယ်သိလားအဲ့ထက်ကလည်းတစ်ခါသူကအထက်ဝိုင်းတယ်ဘာလို့လဲအင်အားတောက်တင်းတင်းဝက်တယ်ဆွဲတော့မရှိဘူးဝက်ရှိတယ်ပေါ့နော်အဲ့ထက်ကအစွဲကောင်းတယ်ဝက်တယ်အစင်ဝိုင်းအပြင်ဆုံးအဝိုင်းကအစွဲကောင်းတဲ့ဝတ်ဖြစ်နေတယ်ပေါ့နော်အဲ့တော့ဝတ်ရောအစင်စင်ဆိုတော့အဝိုင်းတဲ့ဝိုင်းတော့အဓိကအဲ့အဝိုင်းကဘာသဘောလဲဆိုတော့ကြာပွင့်သဘောကြာပွင့်ရထွားလိုက်လွှားလိုက်လာတာမလားသူကဝတ်တွေကိုအရင်ဆုံးဝတ်အဝေးကြီးတွေဝတ်အဝေးကြီးတွေနော်ဘယ်မှမသွားနိုင်မလာနိုင်အဲ့အဲ့ဒါကိုယေရှုသူတို့အနေမဖြောင်းအပြစ်ကဘာဆိုလဲအရင်ဆုံးဝတ်ပေါက်စာလေးတွေကိုတည်လေးနော်အဲ့ဒါလေးတွေစုအဲ့ဒါမျိုးယေရှုပြီးတော့ပါလားခါအဲ့ထက်ကနေဘာနဲ့ဝိုင်းလဲဘာမှဒီနိုင်သွားနိုင်တယ်ဟုတ်အဲဝိုင်းအပြည့်တော့ဝတ်ထည်တွေတဲ့ကတည်းကအာကောင်းမောင်းတယ်ဝတ်တွေဝိုင်းအဲ့ထာမတာအစွဲတက်ပြည့်စုံစစ်တိုင်းနိုင်တော့လဲဝတ်တွေကိုထားတယ်အဝိုင်းအပြည့်တော့ကြာပွင့်ရင်သဘောကသူကကြာအပွင့်နေမှာလေအရွက်တွေလည်းရှိသေးတယ်မလားအဲ့လိုပဲသူကအဲ့ဝတ်အဝိုင်းကြီးရဲ့ကြာပွင့်ရပတ်လည်မှာကြာရွက်တွေရှိသလိုအဲ့ဝတ်အဝိုင်းကြီးရဲ့ဘေးတွေမှာလည်းသူကကင်းပုံချတဲ့သဘောမျိုးပဲနော်ဝတ်တွေကို130 140အကြောင်းရှိလာလို့ရှိရင်ဝင်ရောက်တိုက်ခိုက်တယ်အစူလာအစူလာတော့တရားချထားပြီသူကလည်းကတော့အဲကြားလာမှာပဲတက်တယ်မှာပဲဝဝိုင်းကြီးကရှေ့တက်တယ်မှာသွားထိုင်ထိုင်ပြီးတော့သူကရှေ့ကဒီလိုမျိုးလေးနေရှော့လေးကျင်းလေးတူတာနောက်ကကျင်းရတာဆောင်းကောက်တော့ဆောင်းကောက်တော့မြူးတာဆောင်းကမြူးတယ်လူဒီတော့ဆောင်းတော့ကျိုးလေးတယ်မြူးတာအဲဆောင်းရဲ့သဘောကသူကအဝကမျက်နှာဝကျင်းတယ်နောက်ကအိုးအလုံးရှိရနော်ဟုတ်မှာအဲပုံစံမျိုးဆိုကျင်းလေးတာဥဒရကကတော့အဲဘယ်တော့ရမလဲခရိုင်ထိုးတာလည်းပေါ့ကျွန်တော်ကြားရတယ်ပဲတလားအဲဝတ်ရုံကြည့်တယ်ဟာအဲ့ဒါလည်းမပါဘူးဝတ်ရုံဘလို့ဖြစ်တယ်ခါရတူလာတယ်မလို့လဲပြည့်ပြည့်တယ်သူကနောက်ဆုံးကျန်တဲ့ကောင်ကောက်ပြန်စားလိုက်တယ်ခုတရားမှမြည်ကြဘူးညစ်တယ်ဘာဖြစ်တာလဲကြားရလမ်းဆောင်ဝတ်ရုံလဲလမ်းဆောင်တယ်ကြားရသူတို့ကျင်သူတို့ကလည်းကြားကိုပြန်ကြည့်ကြတယ်အချို့ကသူများကို၆တယ်ဆိုတဲ့နေရာမှာကြောက်တတ်တယ်လို့၆တယ်ဘယ်တော့လို့၆လို့နေလဲကိုယ်ဆိုင်ကြည့်တော့ကိုယ်ကောင်းမှုနေသူကကြောက်တယ်ကိုသိတာသူ့ပြန်ကြည့်လို့ရှိရင်မချောင်ရတော့အဲ့ဒါကိုယ်ပြန်ကြည့်နေတယ်ဒီလူကတတ်တည်ရှိတယ်ဆိုတော့သိတာနော်အဲ့မှသူကအဲ့ပါလဲငါကပါလဲဆိုတော့ပြောနော်အဲ့ဒါအဲ့လိုတော့ကြတော့ဟာဒီတော့ငါမနိုင်တော့ဘူးဘာတရားအမြဲတမ်းညွတ်တာအဲ့ဒါကောင်းပြီဒါဆိုလို့ရှိရင်ငါတို့ပြန်လာဦးမယ်နောက်တစ်ခါမလာကြာပြတ်တော့ကျောင်းရဘာမှသူကသူတယောက်တည်းမဟုတ်နောက်မှာသူတယောက်ရှိတယ်အဲ့ရသေးရတော့တော်ရက်ထွက်ပြီးတရားအားလုံးမဟုတ်ဘူးသူကဝက်သားစားနေတော့အကြာယူညာယူခိုင်းစားခက်ကြဘာလို့ပြန်လာလဲမင်းကြည့်ရလို့ကွာမင်းတော်ထဲမှာဘယင်ကြီးပဲမင်းဆရာကြီးပဲဘာလို့ဝက်တွေကိုဒီနေ့တခါမှမရခဲ့ခါတဲ့ဆိုဝက်တစ်ခါမှမတည်ထားတာပေါ့ဒီကနေ့ဝက်တွေမှာခေါင်းဆောင်ရှိတယ်တဲ့ဒီကနေ့ခါတိုင်းနဲ့မတူညွတ်တယ်ဒီကောင်ကစတဲ့တရားကိုသူတို့နေရာခင်းချင်းမရှိဘူးလားကြော
တော့တော့ရည်တော့ဘော။ဟာမင်းကြောက်တလားဘော။အဲဒါမင်းတို့တော့ပွဲပွဲဥပရရှုံးသွားပြီဘော။အဲဒါမင်းဘလို့မင်းအစာဘလို့ရှာလို့ရတာ။ကြောက်တယ်။နောက်ပြီးတော့အုံမပြေတော့ဘူး။ဂျာပြန်သွား။ပြန်သွားတော့အဲ့လိုပဲပါပါမခန့်လို့တော့တော့တော့ချဟာငိုနေမှာသူကတကယ်လို့မာနာလေးရဝင်လာတာဆိုတော့သူကထင်ကြီးလာတော့သူကသူကဘာဖြစ်လဲ။သူ့ကိုစိန်ခေါ်တာဝတ်ရည်သူကမင်းမရဲ့ဆင်းလာခဲ့ဒီကနေ့တော့တွေ့ပြီမြင်နေတာနဲ့ကောင်းလဲပဲလေသူကသူကဝဝိုင်းထိမှာတော့ကျွန်းကျွန်းလူထတာရှင်းတော့အဲ့ဒါကြာသူ့ကိုအဲ့လိုစိန်ခေါ်မလားသူ့ပုံမှန်ခန့်တော့ဒေါသထွက်ပြီးသွားဘွားတယ်တလျို့တဲမှာတော့ဟိုဝတ်တယ်အောက်ကိုခုံဆင်းလာတာပေါ့ဆင်းလာတဲ့ခါကျတော့အဲ့ဝတ်ရည်သူကဘွားကဆရာကျွန်းတော်သူကဝင်သွားဘူးကြာပဲကြာအရှင်လုံးအရှင်လုံးတော့ကကျွန်းတော်ကြောက်ပါတော့နော်လက်တည်းတည်းအားကျွန်းတော်ကြားတဲ့ခါမှာတကြားလောက်ချီထားတယ်လို့ကြားပါတယ်တော့ဒါလည်းပဲခွေးကိုလက်တည်းချီသူလက်ချောင်းချင်းကြောင်ကျိုးလက်တော့ပြပါတယ်လာခါဘယ်လိုဖြစ်လဲဒီလိုလေးစုနေမှာပေါ့သဘောအဲ့တိုင်းပဲနော်ကြားဆောင်းကောက်တဲ့ရှိတဲ့နောက်ကကျွန်းတော်ထိုးကြတာဖြစ်တဲ့ကြောင့်သူကလောက်ချီထားတဲ့ပုံစံမျိုးလို့ဖြစ်တော့နော်အဲ့ဒါနဲ့ရှစ်ကျွန်းထဲမှာကြားဝတ်နေတယ်ဝတ်ရည်သူကဝတ်ကပြန်တက်လာတယ်သူကအဲ့ဒီကြောင်အစွဲနဲ့ထိုးတာလည်းတည်းတည်းတော့ဝတ်တယ်အဲ့ကြောင်ဝိုင်းပြီးတော့ကိုက်ပြစားသွားလိုက်တာဘာမှမရှိဘူးအကောင်လုံးကြောင်တော့နောက်ကြတဲ့ဝတ်တယ်တော့မစားလဲရတယ်မစားလဲရတော့အချို့ဝတ်တယ်ကတော့တီးကိုနမ်းကြည့်ပြီးတော့အော်ကြားသားဆိုတာအဲ့လိုအနမ်းရှိတယ်အဲ့လိုအနမ်းရှိတယ်ဟုတ်အဲ့တော့ဘုရားကတူရာရေတော့ပြောတာဟာငါတို့အောင်ပြီငါတို့အောင်ပြီငါတို့အောင်ပြီသူအော်သူအဲ့လိုပြောတဲ့ခါမှာအခြားဝတ်တယ်ကမပြောဘူးငြိမ်နေကြအဲ့မင်းတို့ဘာဖြစ်တာလဲမင်းတို့သူအနေနဲ့ခုလုပ်လို့မလားဘာလို့မပြောနိုင်လဲ။အာ तू ကအဓိကမဟုတ်ဘူးလေ။ तू ကသူများခိုင်းတော့လို့ရတယ်။ तू မှနောက်ကခိုင်းတယ်ရှိတယ်။ဇတိတရားရှိတယ်။ဟာ။အဲ့ဒါတော့တော့ဘောကြားတော့မနိုင်တယ်ဘာလို့မနိုင်ရမလဲ။ကြေသွားမယ်ဆိုပြီးတော့သူတို့ထွက်သွားကြ။ဝရိတုကရ။ဘာတော့ကြတာကလည်းအိမ်မှာသူတို့တယောက်။အဲ့ဝတ်တယ်နဲ့။ဝတ်တယ်ပေါ့အများကြီးပေါ့နော်။တော်တယ်မပုံနေတလုံးလုံးနဲ့။ဟဲ့။ကိုကအကောင်ပလောက်တယ်။ချမ်းသာနော်အဲဝရိကတူကခေါင်းဆောင်ကြွားကြတော့ရတဲ့ကြီးရလေသူကဟာငါကြားတယ်ခဏကြားလိုက်လားမောင်မကြီးကခါလိုက်တယ်ကြားဝါရကောင်ဆက်ဆက်ပြီးပြန်ပြန်တော့ငါတို့ချက်စားနေရခလားဒီနေ့ပေါ်မလာဘူးသူကတက်ပြီးတက်ကြည့်ဟာဝါတေသူစီလာပြီဆိုတေပြီးငါတော့ဆိုပြေးပြန်လာတယ်ဝါတေကသူ့ကိုမြင်တယ်နော်လိုက်တာလိုက်တဲ့ခါသူကပြေးမလို့တော့ပြေးပြန်တယ်ဒီတစ်ဖက်မှာတက်ပြန်တယ်ပြန်ကြည့်လို့တက်ပြန်တက်ပြန်တော့ဝါတေကပေါ်တက်လို့မပြန်အာဝါတေကအရင်တော့ဝတ်တယ်ကြည့်နေတာဘလိုလုပ်အောင်လဲ။အဝတ်တွေကရောက်လာတာမင်းကောင်တွေဒီလိုလုပ်။အစွဲပပါတဲ့ဝတ်တွေကရည်တဲ့ဆံရောင်တွေကရည်တဲ့။ရည်တဲ့ပြိုက်တဲ့ပင်ချီကိုရည်လောက်။ပဇက်နဲ့ရည်တဲ့လိုရတယ်သူတို့ကတော့။ရည်တဲ့ပင်ချီရည်လောက်။အစွဲရှိတဲ့ဝတ်တွေကရည်ကြီးတွေကိုတူး။တပင်ကိုတူး။တပင်တူး။တပင်တို့ကအပြက်တွေကိုသူတို့ကဖြတ်တယ်။ဝတ်တွေကသူကရည်တော့ပြစ်ကိုဖြတ်ပြတယ်။ဖြတ်တဲ့တပင်ကြီးကဘုံလဲတော့လဲတော့ကြရည်တဲ့လဲတရားတရားနာဝတ်တဲ့တရတဲ့နာတော့အဲ့ဒီဝိရိယတုကရာကိုအရောသူတို့ဝတ်တဲ့ကနေပြီးတော့နော်ခါချောချောဝတ်မလေးတခါမင်းတို့ကလက်ဆက်ပြီးပြီးတော့ဘယင်မြောက်ကြတာဝတ်မင်းပေါ့နော်အဲဝိရိယတုကရာတဲ့ဆက်လက်ပြန်ပေါင်းကြည့်လို့ရှိရင်စူလာတုကတိုက်တာမဖြစ်ပဲနော်အဲဝိရိယတုကရာတဲ့အဲ့တုန်းကရေတဖန်းသားဒုံဝုံမှာထိုင်းပြီးတော့တင်ပြီးတော့ဝတ်မင်းကိုမင်းပြောက်ကြတယ်လို့ခုခေတ်နောက်ဘက်မှာလည်းဘယင်တွေကိုရေတဖန်းသားပတ်လင်းပေါ်မှာထားပြီးတော့မင်းမြောက်တာလမ်းတွေမှာဆဲလာလို့တိလာခုနဘယ်စင်းနေမရှိတော့ဒီကဒီဇလောင်းကိုကြည့်မှာဆိုလို့ရှိရင်အရင်တော့ what is shown နေဆိုတာမကြည့်ညွတ်ဘူးမကြည့်ညွတ်ဘူးသူတို့ကရေးရောပြခုကမလို့မရှိဘူးဘယ်လိုလုပ်ရလဲပြေးအဲ့ဒါပဲအခုကမှလည်းအဲ့လိုမျိုးဖြစ်နေတာတိလာရေးညွတ်ဆိုတော့ဆိုရင်အောင်မြင်တာကြားလာရင်မကြည့်ညွတ်ဘူးလာလာနဲ့ပတ်ပြေးရမလားလားရမလားအကုန်လုံးသာရလာနဲ့ဒေါ်လာလိုက်ပြီးမရနိုင်ဘူးထိုင်ပါနိုင်ငံကတူဒီဝိရိယတူကရအောင်လည်းကြည့်လေ what the တရိစ္ဆာန်တွေဆိုကြည့်ရအောင်ကြားကအစွဲရှိတာမှန်တယ်အပိုင်းလိမ့်စံတော့မှန်တယ်သို့တော့သူနိုင်လားစတော့တော့မနိုင်ဘူးလားနိုင်တယ်နော်သူလက်နက်ကောင်းကောင်းရှိတယ်နော်လက်ကောင်းကောင်းရှိတယ်နောက်ပြီးတော့အင်အားကြီးတယ် what တွေအင်အားကြီးတယ်ကြားအဲ့လိုနိုင်တယ်ဒါပေမဲ့လို့အဲ့ဒါကဘာဖြစ်လို့နိုင်တာလဲဆိုတော့ what တွေကမညီညွတ်ကြဘူး what တွေလည်းညီညွတ်တော့သူနိုင်သေးလားနိုင်တော့ဘူးနော်သူပဲပြန်ဆုံးသွားတာအဲ့အနေနဲ့များသွားတဲ့အခါမှာညညို့ဖို့တော့ရတာသိလားမညညို့ဘူးဆိုရင်တော့ဘာဖြစ်မှာလဲဒီလုံကလက်မတယောက်တစ်ပေါက်လိုင်းပတ်ပြီးဘယ်တော့မှမရအောင်တော့ပါနော်နော်ဘယ်ရအောင်အဲ့တော့ကျွန်တော်ဒီနေ့ဒီဇလန်နဲ့တော့နေတာတော့ကြာဆုံးဘိုင်ဘိုင်ဆက်တဲ့
그 나라를 위해서 우리는 자라가 나라를 위해서 기도한다고. 上上扬。